တော့ခင်ဗျာကျွန်တော်ရဲ့ YouTube channel မှာကြိုဆိုလိုက်ပါတယ်မိတ်ဆွေတို့ကိုဒီဗီဒီယိုဖိုင်လေးနဲ့မျှဝေပေးခြင်းတာကတော့ engine control module လဲလဲတဲ့အခါမှာလုံဆောင်ရတဲ့အချက်လေးတွေကိုမျှဝေပေးခြင်းတာပဲဖြစ်ပါတယ်အကြောင်းမျိုးကြောင့် engine control module ပြတ်သွားခဲ့တယ်ဆိုလို့ရှိရင်ကျွန်တော်တို့က engine control module အစ်စ်ကိုလဲမယ်လဲလဲတဲ့အခါမှာလုံဆောင်ရတဲ့အချက်လေးတွေပဲဖြစ်ပါတယ်ကျွန်တော်ကဒီတိုင်းလဲလဲလို့မရပါဘူးဒီတိုင်းလဲတယ်ဆိုလို့ရှိရင်အချို့ရဲ့ကားတွေမှာဆိုလို့ရှိရင်ဆက်နှိုးလို့မရဘူးအချို့ရဲ့ကားမှာဆိုရင်ဆက်တော့နိုးတယ်လီဝါနင်းမရရတယ်ဒီဆက်တမ်းမမှန်တာတွေပေါ့နော်ဖြစ်နိုင်တာတွေကတော့အများကြီးပါအဲ့တော့ဒီဗီဒီယိုဖိုင်လေးမှာတော့ဒီ ECU ကိုလဲလှယ်တဲ့အခါမှာဆက်လုံးဝနှိုးလို့မရတော့ပါဘူးအဲ့ဒီအချိန်မှာဆိုရင်ကျွန်တော်တို့ကဘာလုပ်ရမလဲဆိုတော့ program ပြန်ရေးရမှာပဲဖြစ်ပါတယ်အဲ့တော့ဒီကားရဲ့ model ပေါ်မူတည်ပြီးတော့ကျွန်တော်တို့က program ရေးပေးရမယ်ဒါပေမဲ့ scan do ရှိတယ်ဆိုလို့ရှိရင်ဒီ scan do ထဲမှာ program ဆိုတာလေးကိုနှိပ်လိုက်တယ်ဆိုရင်သူ့အန်သူ auto ရေးပေးသွားမှာပဲဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ program ရေးတဲ့အခါမှာနှမျိုးရှိပါတယ်တခုကတော့ manual ပေါ့เนาะကျွန်တော် jumper ခွာပြီးတော့45မိနစ်ကနေပြီးတော့တနာရီကြာတော့ဖွင့်ပြီးတော့ပစ်ထားလိုက်မယ်အဲ့တော့ဒီတနာရီပြည့်သွားတယ်ဆိုလို့ရှိရင်ကျွန်တော်တို့က jumper ကိုဖြုတ်ပြီးတော့ဆက်နှိုးလိုက်မယ်ဆိုရင်ဒါ program ပြီးသွားတယ်ပေါ့เนาะအဲ့လိုမဟုတ်ဘဲနဲ့ကျွန်တော်တို့က scan do ရှိတယ်ဆိုလို့ရှိရင်လည်း scan do ကိုအသုံးပြုပြီးတော့ program ပြန်ပြီးရေးလိုက်တယ်ဆိုရင်လည်းဒါမကြောက်ဘူးပေါ့เนาะပထမဦးဆုံးအနေနဲ့ကျွန်တော်ဒီကားရဲ့ engine လေးကိုနှိုးကြည့်အောင်ဒါကတော့ပုံမှန်အခြေအနေပေါ့နော် ECU လည်းကောင်းတယ်ဒီပါလည်းနင်းလို့ရတယ်စက်တန်လည်းပုံမှန်ပေါ့နော်လောလောဆယ်မှာကတော့ engine RPM ကတော့ 1000 လောက်ဖြစ်နေပါတယ်ဘာကြောင့်လဲဆိုတော့အပူချိန်က40ပေါ့နော်ဒါကနည်းနည်းအေးနေတဲ့အချိန်ဖြစ်တဲ့အတွက်စီနည်းနည်းလေးပူကျွေးရတယ်ဒါကြောင့်မို့ RPM ကများနေတာပါဒါဆိုရင်ကျွန်တော်တို့ကဘာလုပ်မလဲဆိုတော့ top ပိတ်ပြီးတော့ကျွန်တော်တို့ ECU ကိုဖြုတ်မယ်အဲ့တော့ ECU ဖြုတ်တဲ့အခါမှာလုံးဝမမိဘူးကတော့ဘက်ထရီကောင်းကိုဖြုတ်ရမှာပဲဖြစ်ပါတယ်ဒီနေရာမှာဘက်ထရီကောင်းကိုဖြုတ်တဲ့အခါမှာတော့ကျွန်တော်တို့ကအနှုတ်ကိုအရင်ဖြုတ်ပါတယ် body ground ပေါ့နော် ground ကိုအရင်ဖြုတ်တယ်ပြီးတော့မှသာအပေါင်းကိုဖြုတ်ပါတယ်ပြီးရင်ပြန်တက်တဲ့အခါမှာလည်းအပေါင်းကိုတက်တယ်အနှုတ်ကိုနောက်ဆုံးမှတက်မှာပဲဖြစ်ပါတယ်ဒီ animation မှာတော့ဘက်ထရီကောင်းဖြုတ်လိုက်ပြီဆိုလို့ရှိရင်တော့အပေါင်းကနှုတ်ကတပြိုင်တည်းဖြုတ်သွားတာပါအဲ့တော့ဘက်ထရီကောင်းအောင်ဖြုတ်ပြီးသွားပြီဆိုရင်ကျွန်တော်တို့ကဒီ ECU ရဲ့ socket ကိုဖြုတ်မယ် socket ဖြုတ်ပြီးသွားရင် ECU ကိုကျွန်တော်တို့အသစ်လဲမယ်ဒါဆိုရင် ECU အသစ်ဖြစ်သွားပြီပေါ့နော်ဒါဆိုရင်ကျွန်တော်တို့က ECU အသစ်ကိုဒီတက်လိုက်မယ်ပေါ့နော်တက်လိုက်ပြီးသွားတဲ့အခါမှာသူ့ရဲ့ socket တွေကိုတက်မယ်တက်ပြီးသွားရင်ကျွန်တော်တို့မလုပ်မလဲဆိုတော့ဘက်ထရီရဲ့ terminal တွေကိုပြန်တက်မယ်တက်ပြီးသွားရင်ကျွန်တော်တို့တော့ဖွင့်လိုက်မယ်ပေါ့နော်တော့ဖွင့်လိုက်ပြီးရင်ကျွန်တော်တို့နှိုးကြည့်လိုက်ပါလုံးဝနှိုးလို့မရပါဘူးဒါဆိုရင်ကျွန်တော်တို့ဘာလုပ်ရမလဲဆိုတော့ program ရေးရမှာပဲဖြစ်ပါတယ်ဒါဆိုရင်ကျွန်တော်တို့ scan do ကိုယူလိုက်မယ် scan do ကိုယူလိုက်ပြီးလို့ရှိရင်ဒါကားမှာ scan do ထိုးလိုက်မယ်ထိုးလိုက်ပြီးသွားရင်ကျွန်တော်တို့ focus တွေကိုကြည့်ကြည့်အောင် focus မှာဆိုလို့ရှိရင်ဒီမှာ ECU ရဲ့ bin number ပေါ့နော်ဒါကသူက program မှာမရေးထားဘူးဆိုတဲ့သဘောပါဒီမှာဆိုရင် communicationမရဘူးပေါ့နော်ဆက်သွယ်လို့မရဘူးဆိုတော့အတိတ်ပဲပေါ့နော်ဒါ communication log ဆိုပြီးတော့ပြပါတယ်အဲ့တော့ဒါဆက်သွယ်လို့လုံးဝမရဘူးပေါ့နော်ဆက်သွယ်မှုပြတ်နေတယ်ဘေးနံပါတ်ကလည်း program မရရဘူးဆိုတော့အတိတ်ပဲပါဖြတ်ကြည့်ပါဒီ code တွေပဲပြန်တက်လာတယ်ပေါ့နော်ဒါဆိုရင်ကျွန်တော်တို့ကဘာလုပ်ဖို့လိုလဲဆိုတော့ program ရေးဖို့လိုပါပြီဒါဆိုရင်ကျွန်တော် system နဲ့ကနေပြီးတော့ကျွန်တော်တို့ engine management ပေါ့နော်အဲ့ဒီကနေမှ program တွေကိုဝင်လိုက်မယ် program ရေးလိုက်မယ်ပေါ့နော်ကျွန်တော် TCM ကိုလုံးမှာမဟုတ်ပါဘူး TCM ဆိုတာက throttle control module ပါကျွန်တော်တို့လောက်ကမှာက ECM ပေါ့နော် ECU လို့ခေါ်တဲ့ ECM ပေါ့ engine control module ပါ engine control module ဆိုတဲ့ဟာလေးကိုနှိပ်လိုက်ပါဒါဆိုရင်ဒီမှာ program ဆိုတဲ့ဟာလေးပုံနေပါတယ် program ဆိုတဲ့ဟာလေးကိုနှိပ်လိုက်ပါဒါဆိုရင်သူက loading တက်သွားမယ် program ပြီးသွားပါပြီပြီးသွားပြီဆိုလို့ရှိရင်တော့ဒီမှာကျွန်တော်တို့ပြန်ပြီးတော့ back ထွက်လိုက်မယ်ပေါ့နော်ကျွန်တော် focus တွေကြည့်လိုက်ပါ focus တွေရှိနေတယ်ဖြတ်ကြည့်လိုက်မယ်ဒါဆိုရင် focus လုံးဝမရှိတော့ပါဘူးဒါဆိုရင်ကျွန်တော်ဆက်နှိုးကြည့်အောင်ဆက်လဲနှိုးသွားပါပြီဒါဆိုရင်ကျွန်တော် scan do ကိုပြန်သိမ်းလိုက်မယ်အဲ့တော့ကျွန်တော် lever နင်းကြည့်အောင်ကျွန်တော်ဒါ lever လဲကောင်းကောင်းနင်းလို့ရသွားပြီပေါ့နော်ကျွန်တော် lever နင်းလေလေသူ့ရဲ့ဒီ temperature ကတက်လေလေပေါ့เนาะဒီမှာဆိုရင်ပူချိန်ပြနေရလေးကနှိုးတာကြာသွားရဲ့ဆိုရင်ပူချိန်တက်လာမယ်တော့နင်းတဲ့ပုံမူတည်ပြီးတော့သူ့ရဲ့ပူချိန်လေးကလည်းတက်နေမှာပဲဖြစ်ပါတယ်ဒ
ီဗီဒီယိုဖိုင်လေးမှာအဓိကမိတ်ဆွေတို့ကိုမျှဝေပေးချင်တာကတော့ ECU လဲတဲ့အခါမှာ program ပြန်ရေးရတယ်ဆိုတဲ့အကြောင်းအရာလေးပဲဖြစ်ပါတယ်။ဒီဗီဒီယိုဖိုင်လေးကနေပြီးတော့မိတ်ဆွေတို့အတွက်အသိပညာဘူးဒရာတိုးသွားတယ်ဆိုလို့ရှိရင်ကျွန်တော်ဒီဗီဒီယိုဖိုင်လေးကိုဖန်တီးရကြိုးနပ်ပါပြီ။ကျေးဇူးတင်ပါတယ်ခင်ဗျာ။